ရှုပရိသတ်ကြီးဒီနေ့ရဲ့စီစဉ်မှာရှုပရိသတ်တွေနားဆင်နိုင်မှုအတွက်နောက်ထပ်ရွေးချယ်ထားတဲ့ဆောင်းရည်အငွေသက်ပါတဲ့တခြင်းကတော့တေးသက်ရှင်နဲ့ရွေးဝင်တည်ဆူထားတဲ့ဆောင်းမမလို့အမည်ရတဲ့တခြင်းဖြစ်ပါတယ်ဒီတခြင်းရဲ့ဂီတစာဆိုကတော့ဂီတစာဆိုကိုမြတ်လေးမှာရှုပရိသတ်များဆက်လက်နားဆင်ခံစားပါအောင်ရှင်ချစ်သူမောင်ရဲ့မောင်ချစ်သူမောင်ခေါ်တဲ့လို့